ဆာလံချံခန်းကြီးဆက်နှင့်အငယ်တက်မှငါအိုးထာဝရဖျားကယ်တင်တော်မူပါသူတော်ကောင်းမျိုးသည်ပြတ်၍သစ္စာရှိသောလူမျိုးသည်လူသားတို့တွင်ကွယ်ပျောက်ပါ၏အိမ်နီးချင်းတို့သည်တူးကိုတူးမှုသာသုံး၍ချောမောသောနှုတ်ခမ်းနှခွားသောစိတ်နှင့်ပြောတတ်ကြပါ၏ငါတို့သည်ကိုရှံအားဖြင့်နိုင်မည်ကိုနှုတ်ခမ်းသည်ကိုအမှုကိုဆောင်လေမည်ငါတို့၏သခင်ကအဘယ်သူနည်းဟုပြောဆိုသောသူတို့၏ချောမောသောနှုတ်ခမ်းနှင့်ဝါကြွားသောရှာရှိသမျှတို့ကိုထာဝရဘုရားသည်ဖြတ်တော်မူမည်စင်ရဲသောသူသည်ခံရသောနှင်းဆဲခြင်းငတ်မောသောသူ၏ငိုကြွေးခြင်းကြောင့်ယခုငါထမိကဲ့ရဲ့ခြင်းကိုခံရသောသူအားချမ်းသာပေးမည်ဟုထာဝရဘုရားမိန့်တော်မူ၏အငယ်၆မှ၈ထာဝရဘုရားမိန့်တော်မူချက်တို့သည်တန်ရှင်းခြင်းရှိ၍မြေနှင့်ကင်းစင်စေခြင်းငှာမိုက်၌ခုနှစ်ကြိမ်စစ်သောငွေကဲ့သို့ဖြစ်ကြ၏အိုထာဝရဘုရားကိုယ်တော်ဒီထိုသူတို့ကိုဤလူမျိုးမှအစင်ကွယ်ကဆောင်မတော်မူမည်